mastic la liquid lip cream la မမျိုးလုံးကတစ်ခုရမှာပါတယ် ice cream ရတာလေးကလည်းရမ်းချွတယ် one lipstick two textures endless color creation with ice cream double swirl double lipstickပြောင်းလဲလိုက်ရအောင်ကောပြောင်းလဲလိုက်ရအောင်မရှိပါဘူး။ညာကလေးတိုးပြီးတော့ဟိုတိပါဒါတော့ပဲတခြားကဘာမှမပြောင်းလဲပါ။အဲ့ဒါလည်းပါတာပေါ့နော်ဘယ်ရပဲဖြစ်ကိုစိတ်ချမ်းသာနေမယ်။အာဆက်ဆက်ရအဆင်ပြေနေပဲဆိုရင်တော့ဘယ်ရဖြစ်ဖြစ်ဟိုစိတ်ကယုံမှလည်းပေါ်တယ်လေ။အဲ့ဒါကြောင့်လည်းပါမယ်ထင်တယ်။တခါတလေကြလို့ချင်လဲအဲ့လိုမျိုးတီတီနေနေပုံလေးကိုကြိုက်တယ်။အစားရလည်းအဲ့လိုမျိုးလေးကြိုက်တယ်ပေါ့နော်။အာအဲ့လိုမမီဆိုတဲ့စတိုင်ပန်လေးနေအဲ့လိုမျိုးလေးကြိုက်တယ်အဲတခါလေးကြောက်လဲဟိုလေဟိုကိုနဲ့မလိုက်တော့ရဲ့ဟာဝစ်ချင်တယ်မလိုက်တော့ရဲ့ဟာဆိုအတိုက်ရဲကြောင့်မဟုတ်ဘူးပေါ့နော်အဲစိတ်ထဲမှာငါကလေးအမေဖြစ်သွားပြီဆိုစိတ်ကြီးဝင်နေရောလေအဝိညာအဲ့လိုဆိုတာတခါလေးကြောက်လဲကလေးဆန်းဆန်းလေးဝစ်ချင်လိုက်တာဆိုပြီးတော့ဖြစ်တယ်ပေါ့နော်အကောင်လုံးတော့ညီမပဲစီစဉ်ပြတယ်ညီမကလည်းဒီအွန်လိုင်းမှာအများကြီးရှိရလေအဲ့ဒါကြီးဖတ်ပြတယ်ဖက်ပြီးအကောင်လုံးစိတ်ရင်းလောက်ကဲလောက်ပြီးဘာကျွေးလို့ရဘာကျွေးလို့ရရပေါ့နော်အဲ့ဒါအကောင်လုံးကျွေးပြစ်တယ်အကြောင်းကဟိုပါပေါ့နော်ကလေးဟိုတန်ဆွမ်းအားဒီပောင်ဝင်းကျင်နဲ့နည်းနည်း used to ဖြစ်အောင်ပေါ့နော်ထားတဲ့အကြောင်းလေးပါဟုတ်ဘယ်လိုကျင့်ကြိုက်လဲရှာတော့လဲတယ်လဲတယ်ဟုတ်မိုးရွံ့တူရလားကောင်းတာဆိုတော့ကောင်းတူပါပေါ့မသိသေးဘူးကွာဟုတ်